သိအရင်ချစ်ရတဲ့ချစ်သူကသူအရင်ချစ်ရတဲ့ချစ်သူအကြောင်းတခင်းတနာပြောပြတာမျိုးသင်ကြုံဘူးလားကြုံခဲ့ရင်ရောဘယ်လိုခံစားရလဲလဲຫນွေရတော့ယောက်ျားတစ်ယောက်ရဲ့သိခါကြောင့်မရေမပြုံးထိုင်းနေရပေမဲ့လုံသားတစ်ခုလုံးခိုးခံလိုက်ရတယ်လို့ပဲခံစားသွားရတယ်ရှင်ကမကောင်းမှုတစ်ထည်လေးဘာလို့လဲဆိုတော့ရှင်ကိုကျမမှမချစ်ပဲချစ်ဆိုတာဘလောက်ပဲတန်မှုရှိရှိတစ်ဖက်ကမလို့ချင်ဘူးဆိုရင်ဘာတန်မှုမှမရှိတော့ဘာလို့လဲဆိုတော့အချစ်ရဲ့တန်မှုကိုတိုင်းတာကလေအချစ်နဲ့ပဲဖြစ်နေလို့ခန္ဓာကိုယ်အရေးပြားတဲ့ကိုစိုက်ဝင်သွားတဲ့အရာကိုစူးလို့ခေါ်ရင်လုံသားမှာစိုက်ဝင်သွားတဲ့အရာကိုဘလို့အမြင်တက်မှာလဲကံတရားရဲ့မတရားမှုတွေအောက်မှာချစ်မိတဲ့သူတွေကရှုံးနေရစမြဲပဲအချစ်ဆိုတဲ့တူညီတဲ့ခေါင်းစဉ်အောက်ကနေမတူညီတဲ့ပြည့်စက်ခြင်းတွေဘာတွေပဲဖြစ်နေနေဘလို့တွေပဲဖြစ်ခဲ့မချင်တဲ့လို့အချင်းအခါခါထက်မေးလေချစ်တာကတော့ချစ်တာပါပဲဒီကဘာကြီးမှာနန်းတွေလိုချစ်တတ်တဲ့သူတွေလည်းရှိနိုင်တယ်လို့ရမင်းသူစားလို့အချစ်ခံရတဲ့သူတွေလည်းရှိနိုင်ပါတယ်အချစ်တိုင်းကအတန်မိုးရှိပါတယ်မင်းသာချစ်တတ်ခဲ့မယ်ဆိုရင်ပေါ့